ကိုကအမြဲဂယူတဆိုင်နဲ့ message လေးမှန်မှန်ပို့တတ်တယ်မန်ဒီဆိုလည်းပို့တယ်ကျူစတေးဆိုလည်းပို့တယ်วันสติสุดเลยปูราเว้ยตาสติสุดเลยปูเลยไฟดีสุดแล้วมันมาป่วยอันลูกยังเชื่อได้ชิดตัวยาถ่ายยังกันเก่าအခုလိုမျိုးကိုယ့်ရဲ့ကောင်မလေးကိုယ့်ရဲ့ girlfriend ကိုအမြဲပျော်နေအောင် message လေးနေနိုင်ပို့ခြင်းနဲ့ဒါပေမဲ့ကိုက gain နေပါလေဆော့နေရတယ်အလုပ်တွေများလို့မအားဘူးဆိုရင်ကိုယ့်ရဲ့ iPhone လေးကိုကိုယ့်ကိုယ်စားဘယ်လိုပို့ခိုင်းလို့ရအောင်လုပ်မလဲဆိုတော့ကျွန်တော်အခုပြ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 ောပါရစေ။အဲ့တော့ကျွန်တော်အချိန်မဆွဲတော့ဘဲနဲ့ကျွန်တော်တို့ဖုန်းလေးယူလိုက်ပါတော့။ယူဝင်ကျွန်တော်ဒီမှာကျွန်တော်ဖုန်းထဲမှာ short cut ဆိုတာရှိရဲ့။အဲ့ဒါကိုကျွန်တော်ဝင်လိုက်မယ်။ဝင်ပြီးတော့ကျွန်တော်ဒီအောက်ဆုံးမှာပါတော့ my short cut automation gallery တုံးခုရှိရဲ့။အဲ့ဒီမှာကျွန်တော်တို့ automation နဲ့ဝင်လိုက်မယ်။ဝင်ပြီးတော့ကျွန်တော်ဒီမှာအပြာရန် button လေးပေါ့နော်။ create personal automation ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်မယ်။နှိပ်ပြီးတော့ကျွန်တော်အပေါ်ဆုံးမှာတွေ့ရဲ့ time of day ကိုကျွန်တော်ဝင်လိုက်မယ်။ဝင်ပြီးတော့ကျွန်တော်အောက်မှာအောက်ဆုံးကတုံးခုစကြည့်အောင်ကျွန်တော် daily ရဲ့ weekly ရဲ့ monthly ရဲ့။အာဘာပြောရလဲဆိုတော့ကျွန်တော်တို့နေရာပုံမှာလားအပတ်စဉ်ပုံမှာလားလစဉ်ပုံမှာလားပေါ့နော်ကျွန်တော်ကနေရာပို့ခြင်းတဲ့အတွက် daily ကိုကျွန်တော်ယူရတယ်။ဒီကျွန်တော်ဘယ်ချိန်ပို့မှာလဲပေါ့အပုံမှာကျွန်တော်ဒီမှာဆိုရင်ကျွန်တော်က4နာရီ30မိနစ်ဖြစ်နေပါတော့။အဲ့မှာကျွန်တော်ကမနက်စောစောပို့ခြင်းတယ်နော်ကျွန်တော်ကမနက်7နာရီခွဲလောက်ပေါ့။အဲ့လောက်လောက်ကျွန်တော်ယူလိုက်တယ်။အချိန်ကြီးဒိတ်တွေရေးပို့ရင်တော့ကျွန်တော်တို့ next call နိုင်မယ်။ပြီးရင်တော့ကျွန်တော်အမှ add action set button လေးရှိတယ်။အဲ့ဒါလေးကျွန်တော်နှိပ်ရပါမယ်။နှိပ်ပြီးတော့ကျွန်တော်တို့အပေါ်ဆုံးက search bar လေးမှာ send message ဆိုပြီးကျွန်တော်ရိုက်လိုက်မယ်။အဲ့ကျရင်ကျွန်တော် send message ပေါ်လာမယ်။အဲ့ကြရင်ကျွန်တော်ဒီနေရာလေးပေါ့နော်ကျွန်တော်ဒီ action နေရာမှာ send message အဲ့ message ဆိုရင်နေရာမှာကျွန်တော်ပို့ခြင်းနဲ့စာကိုရေးရပါမယ်ဥပမာကျွန်တော်ကတော့ချစ်တဲ့ကလေးလေးပေါ့နော်ချစ်တဲ့ကလေးလေးကျွန်တော်ရေးလိုက်ပြီကျွန်တော်ပို့ခြင်းတဲ့လူကြောင့်အမှ recipe နဲ့ရှိတယ်အဲ့နေရာမှာကျွန်တော် recipe နေရာမှာကျွန်တော်ကကိုကောင်ပါလေးပေါ့နော် girlfriend ပေါ့ကျွန်တော် contact မှတ်ထားပေါ့ဒါမှမဟုတ် phone number တည့်ခြင်းလည်းရတယ် contact number တည့်ခြင်းလည်းရတယ်အဲ့နောက်ပြီးတော့ကျွန်တော် done နိုင်လိုက်မယ်ပြီးတော့ကျွန်တော် next call နိုင်မယ်အမှနောက်ဆုံးမပြီးခင်မှာအရေးကြီးတဲ့ချက်ကကျွန်တော်ဒီ SP4 running ဆိုတာလေးရှိရဲ့အဲ့ဒါလေးကိုကျွန်တော် off ပြရမှာပဲပြီးရင်ကျွန်တော် don't ask ကိုယူပြရမှာပဲအဲ့ဒါလေးကအရေးကြီးပါတယ်ဒါကြီးကုန်ပြီးတော့ကျွန်တော် done နေလိုက်ရပါပြီကဲကိုကဒါမျိုးလုပ်လိုက်ရင်နေတိုင်းပေါ့နော် message ပို့နေမှာဒါပေမဲ့ကိုကဒီ shortcut လေးကိုဖြတ်ကျင်နေဆိုတော့လွယ်ပါတယ်ကျွန်တော် shortcut တဲ့ပြန်ဝင် automation နဲ့ဝင်ပြီးတော့ဒီ mirror shortcut လေးကိုကျွန်တော်ဘေးကိုဆွဲလိုက်တာနဲ့ delete button လင်ပေါ်လေးပေါ်လာမယ်အဲ့ဒါလေးကိုနေရတယ်ကျွန်တော်ရဲ့ shortcut လေးကပြောင်းပါပါပြီအားလုံးပဲနောက်ဗီဒီယိုမှာတွေ့ပါမယ်မရှင်းတာပြန်ရှင်းရင်ကျွန်တော်တို့ဒီ post ရဲ့ comment အောက်မှာမေးလို့ရပါတယ်